ညီလက်တန်တော်ရရှင်များမင်္ဂလာပါဒီတစ်ပတ်မြင်မိကြားမိသမျှအစီအစဉ်မှာတော့ဖေကျော်ပထွေးလွန်းနဲ့မာလာဆိုတဲ့ကောင်းစဉ်နဲ့ပြောပြမယ်ဗျို့တော်ရရှင်တို့ရေဒီလိုဗျအော်တိုဘာလ17ရက်နေ့ကမင်းအောင်လှိုင်ရဲ့နိုင်ငံရေးဝန်ကြီးဌာနကအရှိလေပိုင်းဒေတာတိုက်ခိုက်မှုတွေအပေါ်စိုးရိမ်ကြောင်းစာတစောင်ထွက်လာတာတွေ့တော့ကြောင်သူတော်ကြွတ်တခိုးမင်းအောင်လှိုင်ရဲ့ဖေကျော်ပထွေးလွန်းတဲ့အဖြစ်ကိုတွေးတွေးပြီးရေလိုက်ရတာဗျို့ရေးထားတာလဲကြည်အောင်လေဗျာသူတို့စစ်ကောင်စီကအခုဖြစ်ပွားနေတဲ့အရှိလေပိုင်းကအစ္စရေးပါလက်စတိုင်းပြည်ပခါကိုအနီးကပ်စောင့်ကြည့်နေတဲ့အကြောင်းပြည်ပခါတွေပုံမမကြီးထွားဖို့နှစ်ဖက်ညှိနှိုင်းလှုပ်ကြဖို့တဲ့ကဲကဲအရက်ကလေးဒီမင်းအောင်လှိုင်ကိုဘလို့ပြောချပါလဲကျုပ်ကတော့ပြောစရာစကားမရှိအောင်စွန့်အားမိတယ်ဗျို့ကိုတိုင်းပြီးအေးတောင်ဘလို့လို့ရမှမသိတဲ့ဒင်းကပထွေးကိစ္စသွားအချောင်းတာပေါ်ချက်ကလက်ကုံပဲဗျို့မြေလက်တန်ရဲ့တော်တာရှင်တို့ရေအရှိလေပိုင်းအေးကိုတော့ငင်းငင်းချမ်းချမ်းလှုပ်ဖို့ပြောတဲ့ဒင်းနှုတ်သီးကိုဘလို့ရိုက်ချိုးဖို့ကောင်းတယ်လေကြည့်အဲ့ဒီလိုပြောတဲ့တစ်ချိန်တည်းမှာလိုက်စာနီးကမုံလိုက်ခက်စစ်ဘေးရှောင်စခန်းကိုကြာတော့လေရင်နဲ့ဘုံကျဲခလင်းငယ်တွေအပါအဝင်ပြည်သူအများအပြားတေဆုံးခဲ့ကြရတယ်ဗျဒါကိုကြည့်မာလာဗဇက်ကပြောတဲ့ငိမ့်ချမ်းကြီးဆိုတာဘယ်တော့မှယုံနိုင်စရာအကြောင်းမရှိဘူးဗျဒီလိုရာဇဝတ်မှုပေါင်းများစွာကျူးလွန်တဲ့အဖွဲ့ကနေပြည်တော်မှာ NCA ၈နှစ်ပြည့်လို့ဖို့စိုင်းပြင်းနေတဲ့လောက်ရက်ကလည်းမိစတစ်ဖက်ရေမုတ်တစ်ဖက်ပဲဒါပေမဲ့မတူတော်ချင်းတရင်လွဲ့လွဲ့ကလည်းရှိတော့တိုင်းပြည်ကိုနှစ်ပေါင်း38နှစ်လောက်အုပ်ချုပ်ပြီးသူနားပြန်တော့သူ့သားကိုဆက်အာဏာလွှဲခဲ့တဲ့အရှိတောင်အာရှရဲ့အာဏာရှင်တက်ရှိဘိုးဘိုးကြီးလို့ပြောရမယ်ဟွန်စင်ကြီးလာမာတို့ပြည်တွင်းကပလင်းတူဘူးဆိုနိုင်ငံကိုအမဲဖြတ်တလို့လုံနေတဲ့အကြံတူညံတူဓာတ်တူနန်တူတွေတက်မာတို့ကလည်းစိတ်ဝင်စားစရာတစ်ခုမှမရှိတာတော့အမှန်ပဲဗျို့မြေလက်တန်ရဲ့တော်တာရှင်တို့ရေနေနေစိတ်ဝင်စားစရာကောင်းတာလားတခိုးကိုတဝက်ကပြန်ဖမ်းပြီးထောင်းချတဲ့ကိစ္စဗျမိုးမြင့်ထွန်းတဲ့ရန်အောင်ဆိုးကိုပါတယ်ဒုရယဘောကျော်တီဟာမိုးမြင့်ထွန်းဟာနိုင်ငံတော်ကချမှတ်ထားတဲ့ရှင်လုံငန်းစင်များနဲ့ဥတီချက်များကိုပေးပြီးဆောင်ရွက်ပြီးနိုင်ငံတော်တည်ဆောက်ဖောက်ပြမှုကိုကျွမ်းလွန်ခဲ့ခြင်းပုဂ္ဂိုလ်ရဲ့အကျိုးမြတ်ရယူဆောင်ရွက်ခြင်းနိုင်ငံတော်တည်ဆောက်ဖောက်မှုပုဂ္ဂိုလ်ရဲ့အကျိုးမြတ်ရယူမှုအာဂရီလိုက်စားမှုတဲ့ဟာဟာဟာလို့သာရီလိုက်မယ်ဗျို့ဒင်းတို့စစ်တပ်မှာမင်းအောင်လှိုင်ကအစဘဲကောင်တွေနိုင်ငံတော်ကိုတစ်ဆာရှိလို့ဘဲကောင်တွေကပုပ်ကိုကြီးအကျိုးမြတ်ကင်းရှင်းတယ်ခေါ်တာတော့အဖခေါ်မှာကြိုက်တဲ့တကောင်သားတွေအာဂရီကင်းမကင်းမင်းအောင်လှိုင်ကရောသူ့ပိုင်ဆိုင်မှုကိုအစစ်ဆေးခံဖို့စိန်ခေါ်ရဲလားဟွန်းစစ်လိုက်လို့ကတော့ထောင်တန်းတသက်မပြောနဲ့နောင်ဖျားဆူဆူပွင့်အောင်ဒင်းလွတ်မှာမဟုတ်ဘူးမြေလက်တန်ရဲ့တော်တာရှင်တို့ရေမိုးမြင့်ထွန်းတဲ့ရန်အောင်ဆူပြောလို့ဒင်းတို့အားငယ်နေမှာဆိုလို့တခုတော့ပြောလိုက်အောင်ပဲဗျအော်တိုဝါလာ6ရက်နေ့ကပြုတ်လုတဲ့ရေတက်အောက်ကမြမကန်းချီဆောင်တက်ဖွဲ့နှစ်နှစ်ပြည့်မှာကာကြုတ်ရေဘူကြုတ်ကြီးမိုးအောင်ပျောက်အရင်ရက်ကထွက်တဲ့ UAV ဘန်နဲ့ဆက်ဆက်မှုရှိနိုင်တယ်ဆိုတဲ့သတင်းတွေထွက်ပြီးတဲ့နောက်မှာကာကြုတ်ရေဘူကြုတ်မိုးအောင်အစ်စ်ခံနေရတယ်။ဘာညာတာရကနေကြကွာစီဆိုတော့ဘာဖြစ်ဖြစ်ဗျာ။ခွေချင်းစခွက်လူကြိုက်တဲ့ပွဲကျုပ်တို့ရေပက်ပြီးမဖြန်းချဘူးပဲလို့ရပြော။ဒါပေမဲ့ကျုပ်တို့တတိထားရမယ်တစ်ချက်ပြောဦးမယ်နော်။ဒီအထက်ကြားရတဲ့သတင်းတချို့မှာမာလာအချင်းနေတိတ်မကောင်းဘူးလို့နေပြီးတော့မှတခုထက်တဝက်မှောက်တာလို့အချင်းချင်းအာနာပြန်လူတလုံးမျိုးစိုက်ဝါးတွေအများကြီးလာလိမ့်မယ်။အဲ့ဒါဟာစစ်ကောင်စီရဲ့ကလနာကြပဲမုံလိုက်ခက်ကိစ္စတည်င်းတွေကိုဖုံးဖို့သူတို့ဘက်ကလုံနေကြပါတခိုးအချင်းချင်းကတော့ဥရသူစော်မှာပဲမြမဆူယူစကားနဲ့ဆိုရင်နောက်လာတဲ့မောင်ပလဲဒိုင်းဝင်ထက်ကဲဆိုသလိုပဲနောက်ထပ်ဘဲတခိုးပဲလာလာကျုပ်တို့စိတ်ဝင်စားစရာအကြောင်းကိုမရှိတာဘာဖြစ်လို့လဲဆိုတော့အဲ့ဒီတခိုးမျိုးရိုးကိုအမြင့်ဖြတ်ရမယ့်ကိစ္စမဟုတ်လားဗျကျုပ်ပြောချင်တာကမင်းအောင်လှိုင်အရှိအလေပိုင်းကိစ္စစိုးရိမ်ရောစာထုတ်တာလုံယိုးလုံစင်တခုမထူးဆန်းပေမဲ့မာလာတတိုက်အဲ့ဒီလိုပေါ်တော်တော်ဟာတာတွေလှုပ်တတ်တာဒင်းတို့တခုခုမဟုတ်တာလို့ရင်ကောလာဟာလာတခုခုလွှင့်ပြီးတည်င်းဖုံးဖို့စူးစမ်းတာဒါကမမေ့ကြဘူးလို့လို့ရပြော
ကဲကဲကဲတောရရှင်တို့ရေဒီတစ်ပတ်ဒီမှာနားပြီးနောက်တစ်ပတ်ပြန်ဆုံကြအောင်ပဲဗျို့တောရရှင်များကျမ်းမာကြပါသည်ဗျာ